กันได้จังนะเราออโต้เซนก็แล้วปี้ได้เนาะออโต้เซนตังค์ขึ้นน่ะปี้ได้แล้วฟอร์มูลาตังค์ขึ้นน่ะเลยตัวฟอร์มูลาดาอัจฉิได้ลงขึ้นเลยจังดิมาซะอเปียซะได้จี้ไม่กังล่ะอะเราดิมาโดนมาละทีนี้แล้วนะดิมาดิกังซะอเปียขึ้นเนี่ยด้วยล่ะว่าอะเราไรคลีทอดไปแล้วสกรีนรีโซลูชั่นมาเนเน่ตัวเปลี่ยนไปเลยอ่ะจ๊ะดีนี่ถ้าตัวมันดีนี่ถ้าแล้วนะดีมั้ยใหญ่โอเคดี changes ดีนี่ถ้าเราไปนะดีดีมั้ยดีนี่ละแล้วส่วนคิโลใหญ่นะดีนี่ถ้าตัวมันนะformulas in is formula ที่มาปานเลยอฉิกัน formula เลยดิปะเนาะ is ที่มาปานเลย formula อฉิกัน formula เลยดิอังกฤษโลပြောมาซะ add ဆိုတာဘာပြောလဲအပောင်း subtract က no multiply အမြောက် divide စာနော် symbol နဲ့ပြောမှာဆိုရင်တကယ်တမ်းလဲဆိုတာအပောင်း no အမြောက်စာမြန်မာလိုကအပောင်း no အမြောက်စာဒါကြောင့်အပောင်း no အမြောက်စာဒီကောင်နဲ့ဒီကောင်30နဲ့30ပေါင်းလိုက်တော့ဘယ်လောက်လဲ20ဒီကောင်လေးတွေကိုဘယ်ရာ delete လုပ်လိုက်မယ်ဟုတ်လားအဲဒါကြောင့် formula ပေါင်းပြမယ်နော် formula ပေါင်းပြမယ်ဆိုတော့ equal ဘာလဲလဲ equal equal sign လို့ခေါ်တယ် sign ဆိုတာသင်္ကေတ symbol sign နော် equal sign ဘာနဲ့ဘာနဲ့လဲ30နဲ့30အင်း b5 တူလား b5 b5 ဆိုတာဒီ column ကိုပြောတာ5ဆိုတာ row ဒီ b5 column နဲ့ b5 row နဲ့စုံတဲ့နေရာနဲ့ဘာနဲ့ပေါင်းမလဲဒီမှာဒီမှာအပေါင်းကင်းအပေါင်းရေးထည့်လိုက်နော်အပေါင်းဝင်တော့နောက်ထပ်တစ်ချက်နှိပ်လိုက်ဒီမှာ b6 လို့ဝင်တော့ဘူးလားဝင်တော့ရေးပြီးရင်ဒီမှာအမှန်ရှေ့ရှိရှိလား enter ခောက်တာနဲ့အတူတူပဲမလားအမှန်ရှေ့ဆိုတာဘာပြောရလဲ enter ဆိုတာဘာပြောရလဲ okay အမှန်ရှေ့ဆိုတာလဲ okay နော်ဘယ်လောက်အဖြစ်ဘယ်လောက်ရတော့20ရတယ်နောက်ဒီကောင်ကြတော့တနည်းအဲ့ဒီနည်းနဲ့မဆိုဒီနည်းအခုနနည်းနဲ့ပဲပြောပြမယ်ပြီးမှဒီဖက်တွေကိုပြောင်းပြမယ်နော် equal sign မပါလို့မရဘူးဟုတ်လားနောက်ထပ်တစ်ခုကဘာလဲတစ်ချက်ကလေးတစ်ချက်နှိပ်လိုက်ဘာလဲ c5 ကလေးတစ်ချက်နှိပ်မှန်းနောက်ပြီးတော့ဒါအနှုတ်လားအမြောက်လားအနှုတ်ဆိုတော့ဒီမှာ name law အထင်းမှာရှင်းနေတယ်တူလားဒါလေးကိုအနှုတ်ရေးလိုက်ပြန်ပါနဲ့C6 ကိုနှိပ်ပလိုက်ပြန်ပါလို့အမှန်ရှင်းပလိုက် enter ခောက်ပလိုက်ဒါကြောင့်ပါလောက်ရ97တရားနဲ့ကိုနှုတ်တော့97ရတယ်ဒါဒီဘက်ကိုသွားမယ်ဒီဘက်သွားတဲ့အခါ equal ကိုတိုင်ရေးထည့်မယ်အဲမျိုးနော်ကိုတိုင်ရေးထည့်မယ် d ဆိုရင် d ကိုရေးလိုက် d ပြီးတော့ဒီဘက်မှာကြတော့ပါတော့ data 5 d5 လဲ d5 အမြောက်မလားအမြောက်ဆိုတော့ဒီမှာအမြောက်မရှိဘူးလားအမြောက်ရှိတယ်အဲ့ဒီအမြောက်ရယ်နောက်ပြီးတော့ဒီဘယ်လောက်လဲဒီ6နံနော်ဒီကနော် finance နဲ့ဒီ6ပြီးတော့ပါလို့အန်တာခေါဒါလည်းအတူတူပဲမလားဟုတ်50 52ဘယ်လောက်လဲ100အစတော့မယ်အစတော့မယ်အစက equal အစမလဲ equal e5 နော်e5 အစားဘာလဲဒါကြတော့ဒီမှာရေးထည့်လို့ရသလိုဒီမှာလေးတစ်ချက်နှိမ့်လိုက်ရင်ရတယ် e7 မဟုတ်ဘူးလား enter ခောက်လိုက်ဘာရတော့20ကို9နဲ့စတော့ဘယ်လောက်ရတော့4ရတယ်20မဟုတ်ဘူးဒီနေရာမှာ200ဆိုရင်ဘယ်လောက်ရမလို့40သူကသူဒီနေရာမှာ52လေး100မဟုတ်လား50မဟုတ်ဘူးနဲ့100ပြောင်းလိုက်တော့ဒီမှာဘယ်လောက်ရသုံးမလဲ200သူကသူ automatic formula မရှိနေဘူးလားရှင်းနေတယ်ဒါဆိုရင်တရားဒီအနှုတ်ကဘယ်လောက်လဲ90ဆိုရင်ဘယ်လောက်ပဲကျင်မလို့30ပဲကျင်မယ်30နဲ့30နဲ့ပေါင်းလိုက်တော့ဘယ်လောက်တော့20အဲ့ဒီမှာ30မဟုတ်ဘူးဒီတရားဆိုရင်ကောပေါင်းလိုက်တော့ဘယ်လောက်ဖြစ်တော့မလို့တရား30ဖြစ်တော့ရဲ့ဒီကောဟုတ်ပြီလားဒီအောက်မှာထင်းမဲ့ဆိုရင်ကော30ထင်းမဲ့ဆိုရင်ဘယ်လောက်ဖြစ်တော့မလို့တရား30ဒါဆိုရင်အပေါင်းအနှုတ်အမြောက်အစားကို AC formula နဲ့တွက်တတ်ပြီလားဒီပုံစံကအများသောအားဖြင့်အသုံးပြုရတယ်နော်ဒါဆိုရင်
พอมีละอินเอเซเอเซเทมาอปองอโนอเหมียวอซาตึงเห็นตาก็เดี๋ยวไปเนาะนับเปียนเราตึงเห็นตาเลยเสร็จตัวมั้ย